ဒီနေ့အတွက်သတင်းချင်းချက်ကိုတင်ဆက်ပေးပါမယ်။ရုရှားသမ္မတဗလာဒီမီယာပူတင်အလဲပတ်ရောက်ရှိနေခြင်းဇာတိမျိုးစိန့်ပီတာစဘတ်မျိုးကလူစီကားရနေအောင်ပူတာရောင်တစ်ခုမှာမနေ့တုန်းကဖြစ်ခဲ့တဲ့တိုက်ခိုက်မှုကိုအသေးခံဘုံခွဲသမားတဦးကကျူးလွန်ခဲ့တာဖြစ်ကြောင်းကိုရုရှားစုံစမ်းစစ်ဆေးသူတွေကပြောလိုက်ပါတယ်။တိုက်ခိုက်မှုကျူးလွန်သူဟာ1995ခုနှစ်တုန်းကကာဂျစ်စတန်နိုင်ငံမှာမွေးဖွားခဲ့တဲ့အကဘာဇွန်ဂျလီလော့ဆိုသူဖြစ်ကြောင်းကိုကာဂျစ်စတန်လူကြုံရေးဌာန GKNB ပြောခွင့်ရကပြောဆိုခဲ့တာပါ။ရုရှားနိုင်ငံက Interfax သတင်းအေဂျင်စီကတော့ဘုံဖောက်ခွဲသူအဖြစ်တန်တရားရှိသူဟာအာရှတိုက်အလဲပိုင်းဒေသကအသက်23နှစ်အရွယ်မျိုးသားတဦးဖြစ်ကြောင်းကိုရုရှားအနာပိုင်းတွေကကိုးကားပြီးတော့အစောပိုင်းမှာသတင်းဖော်ပြခဲ့ပါတယ်။ရခိုင်ပြည်နယ်မောင်တိုးဒေသအတွင်းအစံဖက်စီးနှင်းတိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့2016ခုနှစ်အောက်တိုဘာလ9ရက်ကနေစပြီးတော့မနေ့ဧပြီလ3ရက်နေ့အထိအပြစ်မဲ့အရဲသားပြည်သူ23ဦးသေဆုံးခဲ့ပြီးဖြစ်ပြီးတော့10ဦးပျောက်ဆုံးရရှိတဲ့အကြောင်းကိုနိုင်ငံတော်တိုင်ပင်ခံရုံးကမနေ့ကရဲဆွဲနဲ့သတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့တောက်ကြနေ့ကပဲရခိုင်ပြည်နယ်မြောက်ပိုင်းဘူးတီတောင်မြို့နယ်ကျင်းမေကျေးရွာကကျေးရွာအုပ်စုတာဝန်ခံဟာမိတ်ဒူလာခေါ်ဘာသာကိုသကောင်ချင်းမှာလူတစုကသူ့နေအိမ်မှာလာရောက်တပ်ဖြတ်သွားတယ်လို့တာဝန်ရှိသူတွေကပြောပါတယ်။သတင်းကြေကြေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။